ထမအဦးဆုံးအနေနဲ့တော့တကယ်စင်းအောင်အနေနဲ့ဒီက bonus pass ဝယ်ဖြစ်လားပေါ့ဗျာဝယ်ဖြစ်တယ်ဆိုရင်တော့ comment မှာမျှဝေပေးသွားဖို့မမေ့ပါနဲ့လို့ကျွန်တော်ပြောလို့ပါတယ်ဗျာတကယ်ဆို bonus pass နဲ့ပတ်သက်ပြီး mission နဲ့ကျွန်တော်ဘာကြောင့်မတင်ပေးလဲဆိုတော့တကယ်စင်းအများဆုံးအနေနဲ့ဒီက bonus pass ကိုမဝယ်ဖြစ်လောက်ဝတ်ထင်လို့ကျွန်တော်မတင်ပေးတာပဲဖြစ်ပါတယ်ဗျာဘာလို့လဲဆိုတော့ bonus pass ကနေကြည့်မယ်ဆိုရင် UC ကျော်ပြန်ရရှိတာမျိုးလည်းမရှိပါဘူးဗျာဒါကြောင့်တကယ်စင်းတို့ဝယ်ဖြစ်တယ်ဆိုရင်တော့ comment မှာဖော်ပြပေးသွားပါကျွန်တော်ဝယ်တဲ့လူပေါ့ဗျာတော်တော်လေးကိုများတယ်ဆိုရင်တော့ mission နဲ့ပတ်သက်ပြီးမှလည်း video တင်ပေးသွားမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုကတော့ PUBG Mobile ဘက်ကနေမနေ့ကငါပေါ်ရတဲ့ဆို Week 7 RP Mission တွေ့ရှိတာရှိပါတယ် Mission နဲ့ပတ်သက်ပြီးများတစ်ချက်လောက်ပြောစီချီအောင်ဗျာပထမတစ်ခုကိုပြောရမယ်ဆိုတော့ Classic Mode မှာ Mibling ကိုငါဝယ်ကောက်ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ကို့အဖွဲ့တင်ငွေချင်းကို Like 12ခါပေးရမှာဖြစ်ပါတယ်နောက်တစ်ခုကတော့ပွဲတွေမှာစစ်စုပေါင်းမိနစ်600ချိန်ပေးရမှာဖြစ်ပါတယ် Week 7အတွက်ပြောတာဖြစ်ပါတယ်နောက်တစ်ခုကတော့ Classic Mode Erangel မြေပေါ်မှာ SMG နဲ့ရန်သူ10ယောက်ကိုရှင်းရမှာဖြစ်ပါတယ်နောက်တစ်ခုကတော့ Classic Mode Erangel မြေပေါ်မှာ Shotgun နဲ့ဆိုရန်သူ10ယောက်ကိုရှင်းရမှာဖြစ်ပါတယ်နောက်တစ်ခုကတော့ Classic Mode မှာကို့အဖွဲ့တင်ငွေချင်းနဲ့အတူ airdrop ပုံကိုကျော်6ကဖွင့်ရမှာဖြစ်ပါတယ်နောက်တစ်ခု mission ကိုပြောရမယ်ဆိုရင်တော့ကိုချိုက်တဲ့ mode မှာပေါ့ဗျာ DP28 နဲ့ရန်သူ9ယောက်ကိုရှင်းရမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျော် classic mode မှာ scarlet လို့စစ်စုပေါင်း9ဘွယ်ကောက်ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ game မှာ3ယောက်ဝင်ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ classic mode မှာ mortal ရဲ့ bane 2 bane ကိုဖျက်ဆီးရမှာဖြစ်ပါတယ်နောက်တစ်ခု mission ကိုပြောရမယ်ဆိုတော့ classic mode မှာရန်သူ9ယောက်ကိုပေါ့ဗျာ headshot ကျော်ကောင်းမှာဖြစ်ပြီးရှင်းရမှာဖြစ်ပါတယ်နောက်တစ်ခုကိုပြောရမယ်ဆိုတော့ classic mode မှာ G40 ဖြည့်တဲ့ခက်ကိုကျော်တဘွယ်ကောက်ရမှာဖြစ်ပါတယ်နောက်တစ်ခု mission ကိုပြောရမယ်ဆိုတော့ classic mode မှာ health tier restore လုပ်ရမှာဖြစ်ပါတယ်ဒါတကယ်ကျွန်တော်တွေးရတာဆိုရင်တွေးဖြည့်သွားပါဒီ mission ကလည်းအလွယ်တကူပြည့်သွားပါလိမ့်မယ်ဗျာ။ Okay ဒါဆိုတကယ်ချင်းလို့နေဒီ week 7 mission တွေကိုဘယ်လိုဖြည့်ရမလဲဒါနဲ့ပတ်သက်ပြီးမှကျွန်တော်နားလိုက်သဘောပေါက်သွားရလို့ကျွန်တော်မျှော်လင့်ပါနေဗျာ။နောက်တစ်ခုကတော့ PUBG Mobile ရဲ့ event အသစ်နဲ့ပတ်သက်ပြီးမှ6လောက်ပြောကြည့်အောင်ဗျာ။ဒါတော့ back to the school challenge ပေါ့ဗျာ။ကိုယ်ဆိုတာနေလိုက်ပါ။ဒီ event ရဲ့အချိန်ကိုပြောရမယ်ဆိုရင်တော့19ရက်6လနဲ့17ရက်9လထိသွားမှာဖြစ်ပါတယ်။ဒီ event မှာတကယ်ချင်းဘာလို့ရမလဲဆိုတော့ mission တွေဆော့ရမှာဖြစ်ပါတယ်။ mission တွေဆော့ပြီးမှပေါ့ဗျာ။ဒါဆို point တွေတက်သွားမှာဖြစ်ပါတယ်။ point တွေတက်သွားတာနဲ့အများပေါ်ရ reward တွေရရှိမှာဖြစ်ပါတယ်။ GG ပါ popularity တို့ scrap တို့အားလို့ရှိတာဖြစ်ပါတယ်။point ပေါ်ပြန်265 point မှာချိန်ရမယ်ဆိုတော့ဒီက outfit ကိုတကယ်ကျွန်တော်အနေနဲ့လုံးဝ free အပိုင်ရရှိမှာပဲဖြစ်ပါတယ်ဗျာချိန်ရှိပါ outfit ကလည်းဆိုလာထားပဲဖြစ်ပါတယ်ဗျာ trade room ဘာမှလုပ်ဆရာမလိုဘူး mission တွေဆွဲရမှာဖြစ်ပါတယ် daily mission နဲ့ challenge mission ဆိုပြီးမှရှိတာဖြစ်ပါတယ် daily mission တွေကိုပြောရမယ်ဆိုတော့ game မှာတစ်ခါဝင်ရမှာဖြစ်ပါတယ်နောက်တစ်ခါ classic mode မှာရန်သူတယောက်ကိုရှင်းရမှာဖြစ်ပါတယ် classic mode တစ်ပွဲဆွဲရမှာဖြစ်ပါတယ်နောက်တစ်ခါ classic mode နှစ်ပွဲဆွဲရမှာဖြစ်ပါတယ်ဒီကနေ့ရှိမယ်ဆိုရင်တကယ်ကျတော့ဒီ point တွေရရှိမှာပဲဖြစ်ပါတယ်ဗျာ point တွေတက်သွားတာလည်းအများပေါ်ရ reward တွေရရှိမှာဖြစ်ပါတယ်ဒါတော့ daily mission ပေါ့ဗျာနောက်တစ်ခုကျ select your challenge mission ဆိုပြီးမှပေါ်ပြပေးတာရှိပါတယ် challenge mission မှာကြည့်မယ်ဆိုရင် mission 3ခုကိုတွေးမြင်ရမှာဖြစ်ပါတယ်တကယ်ကျတော့ classic mode ပါတဲ့ challenge mission ကိုဖြည့်ကျင်လာနောက်တစ်ခုက metro rail မှာဖြည့်ကျင်လာနောက်တစ်ခုက war မှာဖြည့်ကျင်လာပေါ့ဗျာကိုကြိုက်တဲ့အဖြည့်လို့ရတာပဲဖြစ်ပါတယ်ဗျာဒါပေမဲ့တကယ်ကျတော့တစ်ခါပေါ့ဗျာတစ်ခုရွေးလိုက်တယ်ဆိုရင်တော့အဲ့ဒီမှာ mission တွေတွေးမြင်ရမှာဖြစ်ပါတယ်ကိုက ဒီ mission တွေမချိုက်ဘူးပေါ့ဗျာဥပမာကျတော့ကိုက metro rail ရွေးလိုက်တယ်ဒီမှာကျတော့ classic mission တွေပြန်ဆော့မယ်ဆိုရင် solo မရပါဘူးဗျာဒီမှာကြည့်ရမယ်ဆိုတော့ normal မှာတကယ်ကျပြန် solo ရမှာဖြစ်ပါတယ်ဒါကြောင့်ပေါ့ဗျာတကယ်ကျအများစုနဲ့ classic mode ဆော့တယ်ဆိုတော့ဒီ classic mode ရဲ့ machine ကိုရွေးဖို့ကျွန်တော်ပြောလို့ပါတယ်ဗျာ select challenge ဆိုတာကျွန်တော်လုပ်လိုက်ပါမယ်ဗျာ okay ဆိုတော့လုပ်လိုက်ပါမယ်ဒီထဲမှာကြည့်ရမယ်ဆိုရင်တော့ classic mode နဲ့ပတ်သက်ပြီး mission တွေတွေးမြင်ရမှာဖြစ်ပါတယ် classic mode ကစစ်စစ်ပေါ်ကျွန်တော် minute 150အချိန်ပေးရမှာဖြစ်ပါတယ်နောက်တစ်ခါ classic mode မှာရန်သူကို damage 1000ပေးရမှာဖြစ်ပါတယ် classic mode မှာ scarlet နဲ့ကျွန်တော်ရန်သူ9ယောက်ကိုရှင်းရမှာဖြစ်ပါတယ် classic mode မှာ UMP45 နဲ့ရန်သူ9ယောက်ကိုရှင်းရမှာပဲဖြစ်ပါတယ်ဗျာဒီအနေချင်းမဆိုင် point တွေရရှိမှာဖြစ်ပါတယ် point တွေတက်သွားတာနဲ့အများပေါ်ဗျာအောက်က reward တွေတကယ်ကျော် collect လုပ်သွားရုံပဲဖြစ်ပါလိမ့်ဗျာဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာဒီက back to school challenge event နဲ့ပတ်သက်ပြီးမှလည်းကျွန်တော်ကောင်းကောင်းနားလေးသဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာကျွန်တော်ပထမမှပြောတဲ့အတိုင်းပဲဗျာဒီက bonus RP နဲ့ပတ်သက်ပြီးမှတကယ်ချင်းတော့ဖွင့်ဖြစ်လားမဖွင့်ဖြစ်ဘူးလားပေါ့ဗျာ comment မှာမျှဝေပေးသွားဖို့မမေ့ပါနဲ့လို့ကျွန်တော်ပြောလို့ပါတယ်ဗျာဒါဆိုကျွန်တော်လက်ရှိဒီ video လေးကတော့လောက်ပါပြီတကယ်ချင်းအားလုံးအနေနဲ့ဒီ video လေးကိုမျှတမယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာအခုလို video ချစ်ရှုပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်တို့ဝင်ကျေးဇူးတင်ရှိပါတယ်ဗျာ